င်္ဂလာပါအခုကတော့ software တွေကို install လုပ်တဲ့နည်းကိုရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ software ကို install လုပ်မယ်ဆိုရင်ကျွန်တော်ဒီ computer ရဲ့ဘယ်အောက်တောင်ကကျွန်တော်ဒီ step ပေါ့နော် step ကိုတစ်ချက်နှိပ်ပါနှိပ်ပြီးတော့ကျွန်တော်ဒီထဲမှာကိုဖြတ်မဲ့ software ပေါ့နော် software ကိုလိုက်ရှာပါအဲ့လိုမှမရှာချင်ဘူးဆိုရင်လည်းကျွန်တော်ဒီထဲကကျွန်တော်ဒီအဆင်ပြေတဲ့ software တစ်ခုခုပေါ့နော် software တစ်ခုခုပေါ်မှာကျွန်တော် right click ပေါ့နော် left click မဟုတ်ဘူးเนาะကျွန်တော် right click ကိုတစ်ချက်နှိပ်ပါနှိပ်ပြီးတော့ရင်ကျွန်တော်ဒီရဲ့ uninstall ပေါ့နော် uninstall တစ်ချက်နှိပ်လိုက်ပါဒါဆိုရင်ကျွန်တော်ဒီမှာ uninstall or change program ဆိုတော့ change a program ဆိုတဲ့ထဲကိုရောက်သွားပြီအဲ့ဒီထဲကနေမှာကျွန်တော်ကိုမလိုချင်တဲ့ software ပေါ့နော်ကိုဖြတ်မဲ့ software ကိုကျွန်တော်ဒီထဲမှာလိုက်ရှာပါဥပမာကျွန်တော်ဒီ InDesign ဆို InDesign ပေါ့နော် page maker ဆိုရင် page maker Photoshop ဆိုရင် Photoshop ပေါ့နော်ဒီထဲမှာကိုဖြတ်မဲ့ software ပေါ့နော်ကို uninstall လုပ်မဲ့ software ကိုလိုက်ရှာပါတွေ့ပြီဆိုရင်ကျွန်တော်ဒီ software ကို click တစ်ချက်နှိပ်ပါOkay နှိပ်ပြီးသွားပြီဆိုရင်ကျွန်တော် right click install and change ပေါ့နော် install and change ဆိုတော့တစ်ချက်နှိပ်လိုက်ပါဒါဆိုရင်ကျွန်တော်သူပေးထားတဲ့ step by step ပေါ့နော်ဒါကတော့ software တစ်ခုနဲ့တစ်ခုတော့မတူဘူးပေါ့နော်ကျွန်တော်ဒီ step by step okay လေးနှိပ်သွားမယ်ဆိုရင်ကျွန်တော်ပြီးရင်ကျွန်တော်ဒီအချိန်ခဏပေါ့နော်အချိန်ခဏစောင့်လိုက်မယ်ဆိုရင်ကျွန်တော်ဒီ software ကို install လုပ်ပြီးသွားပြီပေါ့နော်ပြီးတော့ကျွန်တော်ဒီ software install လုပ်တဲ့နေရာမှာတစ်ခုသတိထားမှာကကျွန်တော်ကိုမလိုအပ်ဘူးဆိုတဲ့ software ပေါ့နော်မလိုအပ်ဘူးဆိုတာကဥပမာ InDesign တို့ page maker တို့ပေါ့နော်ဒီ software ကျွန်တော်မလိုအပ်ဘူးဒီ software ကဘယ်နေရာမှာသုံးတာလဲဆိုတာလဲသိတယ်အဲ့လိုဆိုမှကျွန်တော်ဖြတ်ပါတချို့တွေကဘယ်လိုဖြစ်လဲဆိုတော့ကျွန်တော်ဒီ computer set ပေါ့သွားအောင်ပေါ့နော်ပေါ့သွားအောင်ကျွန်တော်ဒီ uninstall or change a program နဲ့မှာကျွန်တော်ဒီကိုမသိတဲ့ software ကိုတွားပြီးတော့ဖြတ်လိုက်ကြတယ်အဲ့လိုဆိုဘယ်လိုဖြစ်သွားလဲဆိုတော့ကျွန်တော်ဒီတကယ်အသုံးလိုလာတဲ့အခါကျတော့ကျွန်တော်ဒီ software run လို့မရတော့တာတို့ဘာလို့ဖြစ်တတ်တယ်ဒါကြောင့်ကျွန်တော်ကို uninstall လုပ်မယ်ဆိုရင်ကျွန်တော်ဒီကိုသိတယ်ပေါ့နော်ကိုလည်းသိတယ်ဒီ software ကိုဘယ်နေရာမှာသုံးတယ်ပေါ့နော်ဒါကိုလည်းသိပြီးမှကျွန်တော်ကိုမလိုအပ်ဘူးဆိုမှကျွန်တော်ဖြတ်ပါဥပမာဆိုရင်ကျွန်တော်ဒီ Microsoft ဆိုရင်သူက software တွေအများကြီးရှိတယ်ဒီထဲကနေမှကျွန်တော်တချို့တလေတွေကိုကျွန်တော်မလိုအပ်ဘူးထင်ပြီးတော့ click တစ်ချက်နှိပ် right click install ပေါ့နော်ဒီလိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီ Microsoft file ကတော့မစုံတော့တာဖြစ်တဲ့အတွက်သူက run လို့မရတော့ဘူး Microsoft Office ကိုသုံးလို့မရတော့ဘူးပေါ့နော်ဒါကတော့ Microsoft Office ပေါ့တချို့ကျွန်တော်ဒီ Adobe software ကျွန်တော် InDesign တို့ page maker တို့ကတော့သူက software တစ်ခုတည်းဆိုရင်တော့ဖြတ်လိုက်တာနဲ့သူကအကုန်ပြတ်သွားတာဒီ Microsoft ဆိုရင်သူက Microsoft နဲ့ပတ်သက်တာတွေအားလုံးဖြတ်ပြီးဆိုမှဒီ Microsoft software ပေါ့နော် Microsoft Office software က install ဖြစ်သွားမှာပေါ့အကယ်၍ကျွန်တော်တစ်ခုတလေပဲဖြတ်လိုက်မယ်ဆိုရင်ဒီ software ကကျွန်တော် run လို့မရတော့ဘူးအသုံးပြုလို့မရတော့ဘူးဒါမဲ့ကျွန်တော်ဒီ set ထဲမှာတော့ Microsoft Office ကရှိနေသေးတယ်သုံးလို့မရတော့တာပေါ့နော်ဒါတွေကြောင့်ကျွန်တော်ဒီ software တွေကို install လုပ်မယ်ဆိုရင်ကိုလည်းသိထားတယ်ပေါ့နော်သိထားတယ်ဘယ်နေရာတွေမှာအသုံးပြုတယ်ဆိုတော့သိထားတဲ့ကျွန်တော် software တွေကိုဖြတ်ပါကိုမသိဘဲနဲ့ကျွန်တော်ဒီ uninstall or change a program ပေါ့နော်ဒီထဲမှာကျွန်တော် software တွေကိုရှောက်ပြီးတော့မဖြတ်ပါနဲ့အဲ့လိုဆိုရင်ကျွန်တော်တကယ်အသုံးလို့တဲ့အခါကျတော့ကျွန်တော်သုံးလို့မရတာတွေဖြစ်တတ်တာပေါ့ Okay ဒါဆိုရင်ကျွန်တော်ဒီ software install လုပ်တဲ့နည်းကိုအားလုံးနားလည်မြင်ထင်ပါတယ်